ရန်ကုန် United အသေးရဲ့တိုက်စစ်မှုဆင်လာဟာ AFC Cup ဘောလုံးပြိုင်ပွဲရဲ့အုပ်စုပွဲစဉ်သုံးပွဲကစားပြီးချိန်မှာတွင်ကို၄ကိုသွင်းရင်ထားပြီးပြိုင်ပွဲရဲ့တွင်ကိုအများဆုံးဆင်းရဲမှာဦးဆောင်နေရလို့သိရပါတယ်။ AFC Cup ဘောလုံးပြိုင်ပွဲရဲ့တွင်ကိုအများဆုံးသွင်းယူထားတဲ့ကစားသမားဆင်းရဲမှာရန်ကုန် United အသေးရဲ့တိုက်စစ်မှုဆင်လာကတွင်ကို၄ကိုနဲ့ထိပ်ဆုံးမှာဦးဆောင်ထားပြီးတော့ Jordan Club El Jazira အသင်းကတိုက်စစ်မှုမူစာတာဂျစ်စတန်ကလပ်အစားအသင်းကအော်တီမီရက်ဖလပိုင်ကလပ်ဆီရီနီယိုအသင်းကမာရာနွန်ကမ္ဘောဒီးယားကလပ်အန်ကောအသင်းကမိုင်ကွန်ဆီးရီးယားကလပ်အယ်ဝါဒါအသင်းကဘာဆဲလိုကသုံးဂိုးစီတွင်းယူထားပြီးအဆင့်နှစ်နေရာမှာရပ်တည်နေရလို့သိရပါတယ်။တိုက်စစ်မှုဆင်တာဟာ AFC Cup ဘောလုံးပြိုင်ပွဲမှာရန်ကုန် United အသင်းအတွက်ဘာလီ United နဲ့ရှင်ပြိုင်ကစားတဲ့အဝေးကွင်းပွဲစဉ်မှာတွင်းဂိုး2ဂိုးတွင်းယူပေးထားသလို Global Cebu အသင်းနဲ့ရှင်ပြိုင်ကစားတဲ့အင်ကွင်းပွဲစဉ်မှာလည်းတွင်းဂိုး2ဂိုးတွင်းယူပေးခဲ့တာဖြစ်ပါတယ်။လက်ရှိမှာရန်ကုန် United တိုက်စစ်မှုဆင်တာဟာ2018 MPD မြန်မာ National League အမှတ်ပေးဘောလုံးပြိုင်ပွဲရဲ့ပွဲစဉ်၈ပွဲကစားပြီးချိန်မှာလည်းရန်ကုန် United အသင်းအတွက်တွင်းဂိုး၈ဂိုးသွင်းယူပေးထားပါတယ်။